ဟေးယောအားလုံးပဲမင်္ဂလာပါကျွန်တော်ဒီမနေ့နှုတ်ချပြန်ပြီးအားလုံးခွင့်လွှတ်ပေးကြပါလို့ပထမဆုံးပြောချင်ပါတယ်ဇွန်လ24ရက်နေ့ရက်မနေ့ပိုင်းအထူးသတင်းများကိုပထမဆုံးလိုရင်းတူရှင်းတင်ဆက်တော့မှာဖြစ်ပါတယ်ပြီးမှနောက်ဗီဒီယိုလေးတွေလည်းကြည့်ရမှာဖြစ်ပါတယ်ဒါဆိုရင်တော့စကြရအောင်ကချင်ပြည်နယ်ဖကမြောက်အနီးရှိဝေခိုင်အင်းဒိုကြည်လန်းပိုင်းတွင်ရှိသောဝေလုံးစခန်းကို KIA ပူပေါင်းတပ်ဖွဲ့များကတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့သိရှိရပါတယ်ကောင်းလိုက်တဲ့တတင်းနောက်တတင်းရခိုင်ပြည်နယ်တန်တွဲလေစိတ်နဲ့နာပါကကားကင်းပြိုဟာကို AA ကတင်ပိုက်တန်တွဲလေစိတ်ကိုတင်ပိုက်ရရှိပြီးနောက်ခမာယ966ကိုဆက်လက်တိုက်ခိုက်နေစေဖြစ်တယ်လို့လည်းသိရှိရပါတယ်။တန်တွဲလေစိတ်မှာလေရင်နစီပါရတယ်လို့လည်းသိရှိရပါတယ်။တိုင်းတလက်နဲ့ကင်တော်လှန်ရဲ့အဖွဲ့ကပထမဆုံးအကြိမ်လေစိတ်တင်ပိတ်နိုင်ခြင်းဖြစ်ပါတယ်။ကောင်းလိုက်တဲ့တတင်းနောက်တတင်းစကိုင်းတိုင်းအင်ဒိုနန်တာယွာဘုံကြီးကြောင့်ကိုစစ်တပ်ကလေရင်ဖြစ်ဘုံကြီးကတန်ကတပါအပါအဝင်ပြီးသူစလဲဦးတေဆုံးပြီးစေဦးတိုင်းရရရှိတယ်ဟုသိရှိရပါတယ်တေဆုံးသူတွေအတွက်စိတ်မကောင်းပါဘူးစစ်ခွဲတွေအတွက်ခွဲမသားတွေနောက်တင်းမလေးတိုင်းမင်းချမြောင်းတွေတွေစခါမကျေးရွာကျောင်းဆရာတို့ကိုစစ်တပ်ကပိတ်ခတ်တဲ့ဖြစ်ပြန်လွန်တော်မူစစ်ခွဲလိုဘီက PDF ကပိတ်ခတ်သည်ဟုလင်းလေပြောဆိုထားပါတယ်စစ်ခွဲတွေရဲ့လောက်ရက်တွေကတနေ့ပြီးတနေ့ရောက်မှပြီးမှလင်းလေမှုတွေပဲလုပ်နေကြတာအရှက်မရှိတဲ့စစ်ခွဲတွေဒီလောက်လင်ညာတဲ့စစ်ခွေးတွေကနိုင်ငံတို့ကိုအောက်ချောက်ချင်းတဲတယ်ခင်ဗျားတို့နိုင်ငံတို့ကိုအဲ့လိုမျိုးအောက်ချောက်ရင်ပြည်သူတွေတစ်ခုတည်းများတွေအကုန်လုံးဖြစ်ကြမှာပေါ့ခွေးသားတွေရဲ့အရှက်တွေရှိကြပါဦးနောက်တရင်ကချင်ပြည်နယ်အင်ဒိုကြည်ဒေသရှိမြောင်ပင်စစ်ကောင်စီစခန်းကိုကချင်လက်မြောက်ရေးတပ်မတော် KIA ပူပေါင်းတပ်ကတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့သိရှိရပါတယ်ကောင်းလိုက်တဲ့တရင်နောက်တရင်ရခိုင်ပြည်နယ်တောင်ကောင်းမြောက်နေ၌တိုက်ပွဲများပြင်းထန်နေစဉ်ထွက်ပြေးသည့်မြောက်နယ်အောက်ချောက်ရေးမှုနှင့် CPN အရာရှိကိုစစ်ဆေးရေးကိတ်တွင်စစ်ကောင်စီကပိတ်ဆို့ဖမ်းဆီးလိုက်တယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တတင်းနောက်တတင်းချန်ပီယံမြောက်ပိုင်းမူစိန်မြောက်တွင်မြောက်ခံတထေးများအားပြန်ပေးဆွဲငွေတောင်းနေသည့်တမကူကူမှဘူမှုအပါအဝင်အရာရှိ၄ဦးကိုစစ်ကောင်စီကဖမ်းဆီးခဲ့တယ်လို့သိရှိရပါတယ်။ကောင်းလိုက်တဲ့တတင်းနောက်တတင်းဆန်စပါဇေမင်းတက်နေတဲ့ဖြင့်မင်းမြန်စစ်ဆေးခံရပြီးနောက်မြန်မာနိုင်ငံဆန်စပါအသင်း6 MRFD ရန်ကုန်မြောက်တွင်အင်မထာဆန်နှင့်ပူဆန်ဆန်မြောက်ကိုဇွန်လ24ရက်နေ့မှစတင်ကတင်းတင်းတော့ဈေးနှုန်းဖြင့်ရောင်းချပေးမည်ဖြစ်ကြောင်းသိရှိရပါတယ်။ကောင်းလိုက်တဲ့တတင်းဇွန်လ24ရက်နေ့ရက်မနေ့ပိုင်းအထူးတတင်းကတော့ဒီလောက်ပါပဲ။ကြည့်ဒါဆိုရင်တော့ပထမဆုံးကျွန်တော်တို့ကြည့်မယ့်ဗီဒီယိုကတော့ကူစီကဘာပြောလိုက်တာလဲတစ်ချက်လုံးနဲ့ဆင်ကြည့်အောင်။ကဲအကျန်းဖက်စစ်ကောင်စီကတော့ဖုံးကြီးတွေကိုတတ်ပြီးတော့ရေဒီယံများချေးနေပြီဗျာ။ဒီကောင်တွေကတော့ဘာလုပ်လို့ရေဒီယံမပိုင်လှုပ်တော့ကောင်တွေမဟုတ်ဘူး။ဟုတ်နော်။ဝေကလည်းဆရာတော်ကြီးကိုပြစ်တတ်သွားတယ်။အခုတခါမန္တလေးတိုင်းမြင်းကြံမြို့နဲ့စကမကြီးဝမှာဆရာတော်ကိုစစ်တပ်ကပြစ်တတ်လို့ပြန်လုံမှုဆိုသတင်းတက်လာတယ်အဲ့ဒါတော့မြင်းချံမြို့နယ်မြို့ပတ်လန်းမောင်ရင်မောင်နဲ့စကမအကြားကကင်းမုံဝင့်နေတဲ့စစ်ခွေးတွေကစကမတောင်းလိုက်တောင်းဆရာတော်လိုက်ပါလာတဲ့လူမှုကူညီရေးအတင်းကားကိုပြစ်လို့ကားမှာပါတဲ့ဆရာတော်ပြန်လုံမှုရတာပါနော်အရေးကြီးလူနာဖြစ်လို့ဆရာတော်ကိုယ်တိုင်လိုက်ဖို့တဲ့အချိန်မှာအခုတို့ကင်းမုံဝင့်တဲ့နော်စစ်ခွေးတွေကပြစ်လိုက်တာဖြစ်ပါတယ်ဒါကို PDF တက်တယ်ဆိုပြီးထပ်ပြီးဝါရဖြတ်နေပြန်ပြီနော်ဒီကောင်တွေစောက်ရှက်လည်းမရှိဘူးပြီးလို့ရှိရင်ပြောင်းလိမ့်တယ်နော်ပထမနော်ဆရာတော်ကြီးကိုပြစ်တော့ကလည်းစအုပ်ဆုံးပြစ်ပြီးချင်း PDF ပြစ်တာပေါ့လိမ့်တယ်လိမ့်ပြီးအပြင်မပြီးသေးဘူး driver ကိုခေါ်ပြီးတော့တနတ်ထောက်ပြီးတော့လိမ့်ခိုင်းတယ် driver ကိုခေါ်ပြီးတနတ်ထောက်ပြီးလိမ့်ခိုင်းတယ်မြဝတီနဲ့မြမအတန်းတစ်ခါထပ်လိမ့်တယ်နော်သူတို့တွေအစစ်စစ်လိမ့်နေတဲ့အချိန်မှာအခုနော်နောက်ဆုံးဒီကန်သုံးစင်ဆရာတော်ကြီးကကားထဲမှာအတူပါဝါးတဲ့ကန်သုံးစင်ဆရာတော်ကပေါ်လိုက်မှဗီဒီယိုဖိုင်နဲ့ရှင်းလင်းလိုက်မှเนาะဒီစစ်ကိုယ်တွေကသူတို့ပြစ်တာပါဆိုပြီးတော့ဝင်ချပြီးတော့အဲ့တော့မှเนาะဆရာတော်ကိုတောင်းပန်တယ်เนาะဒါအောင်လဲတူတို့ရဲ့တကာဆရာညီညွတ်နေတဲ့တကာဆရာဆိုတဲ့အတိုင်းအန်ဒီအစိုးရလက်ထက်ကမီတာကကောက်တာတောင်မှတန်းမခံခဲ့တဲ့တီတကူဖုံးကြီးကအခုဆရာတော်ကြီးကိုစစ်တပ်ကပြစ်တတ်ခဲ့ဖို့ဟာကိုတီးခံကြဖို့ဆိုပြီးတော့ထွက်ပြောတယ်ဘယ်လောက်ထိရုပ်ပေါက်လုံးနဲ့စဉ်းစားကြည့်เนาะအခုတခါတည်းဒီမှာဖြစ်ပြန်ပြီနော်အခုလဲစက္ကမကျောင်းကဆရာတော်ကလူနာအရေးကြီးတို့နိုင်ရင်မှုကူညီမှုတင်းနဲ့သူကိုယ်တိုင်လိုက်ပို့တဲ့ဟာကိုစစ်တပ်ကပြစ်တာကင်းမုံဝင်ပြီးတူရတူပြစ်တာအဲ့ဒါမဆိုင်တဲ့ PDF ဖို့ကိုထိုးချတယ်နော်သူတို့စစ်ကောင်စီ lobby Telegram channel တွေမှာ PDF ကလှုပ်တာပါဆိုတော့ပြောတယ်အဲ့ဒီအချိန်မှာအဲ့ဒီ data မှာဘယ် PDF မှာစည်ရေလှုပ်ရှားမှုလည်းမရှိဘူးနော်လက်ရှိစီးမဲ့ကမ်းမဲ့ဗယံပတာတိတ်မိတိတ်ရပြစ်နေတာဘယ်တံတောင်းစားတွေဆိုတာတနိုင်ငံလုံးသိတယ်နော်အခုဝင်းနေမိတာယုံဆရာတော်ကြီးကိုပြစ်ခတ်ခဲ့မှုကသူတို့ဘလို့မှလိန်လို့မရတဲ့အဆုံးမှာကန်တုံးစစ်ဆရာတော်ကြီးပေါ်လို့သူတို့ပေါ်ခဲ့ရတယ်အခုကန်တုံးစစ်ဆရာတော်ကိုလည်းတစ်ခါပြန်ပြီးတော့အကျယ်ကျုပ်ဆိုတဲ့ဟာဖန်စီထိန်းသိမ်းထားပြန်တယ်နော်ဘယ်လောက်ထိရောက်မှလဲစဉ်းစားကြည့်နော်အခုစက္ကမဆရာတော်ကြီးကိုပြစ်သွားတာလဲခေါင်းတက်တက်ကိုပြစ်သွားတာ
နော်ကြည့်လိုက်ခေါင်းရွေးပစ်တာအဲ့တော့လက်ရှိဝင်းနေမိတ်တရုံចောင်းတိုင်းမှာလဲနော်ဆရာတော်ကြီးပြန်လုံမူခဲ့ရပြီအမစစ်တပ်တွေတွားပြီးတော့ကြီးစိုးထားတယ်အခုတကကန်တုံးစစ်ဆရာတော်ကိုလည်းဖမ်းဆီးပြီးတော့အကြေချုပ်လုပ်တယ်အဓိကတော့ဗါတယ်သူတို့လိန်ခဲ့တဲ့ဟာကိုပေါ်လာတာကန်တုံးစစ်ဆရာတော်ပေါ်လိုက်တယ်တန်ခါပဲဗျာအသက်တာအသေးခံခံမှာပေါ့မဟုတ်မမှန်တာတော့သူတို့လိုမျိုးလောက်ကြံပြီးပြောမလားလို့ဟုတ်လားမတန်ခါအစ်စ်တည်းကသိတဲ့အတိုင်းနော်အဲ့တော့ຢາດູເນຍາກູແມ່ມໍແດ່ປົກໂກດາລຽນໂຕຊິດັດແກ່ຊີຍົງຕິ້ງຕື້ມູອອກກູປາຍິນປາໄລ່ເນເນາະດະແກ່ທະມະບັກກູຍັດດີແດ່ຕັນການໍດີກະດໍໂຕບັກກູລົງວ່າຍັດດີມາຫມົກດາຊິຊິນເລີດແດ່ດໍໂຕບັກມາຫມົກປີດູແບ່ຊັ້ນແລະບໍ່ຫມໍມັນເລົ່າລູຊິປີດູແບ່ຊັ້ນແລະຍັດດີມາຫມົກບໍ່ຫມໍມັນແດ່ບັກກູເບຕັນການອະເສມາຍັດບໍ່ດີເນາະຊິຊິນເລີອະກູຕະຄາດາບິແມ່ບໍ່ຫມໍດາເລົ່າປີເນາະຈောက်ແດ່ເນາະຕັນດີສາຕິນໄດດີມາຊິແດ່ຕັນການດີອ່າລົງກູອະກົ່ງລົງກູစာရည်တိုင်းနေပိတ်ခိုင်းနေပြန်ခိုင်းတဲ့နေရာတွေပြန်ခိုင်းတဲ့အရှင်းချင်းပြောရင်တော့အားလုံးကိုဝိုင်းထိန်းထားတာ2000ကိုရှူအယုံပုံစံမျိုးသူတို့ကိုတန်ခါဒူးထွက်လာမှာစိုးလို့နော်အပေါ်ကနေတီတကူကထိန်းတယ်စစ်တပ်ကလည်းစစ်တပ်ကမှရှိတဲ့လက်နက်နဲ့ပြန်ပြီးတော့စာရည်တိုင်းတွေထိန်းတယ်နော်အဲ့တော့တချောင်းတော်မရှိတဲ့တန်ခါအောင်တော်မှအဲ့လောက်ထိကြောက်တာနော်မကြပါဘူးဒီကောင်တွေကြာရှုံးချိန်ချင်းတွေတန်လိုက်တယ်နော်တကယ်တိုင်းပြည်ပေါ်မှာတီတူနဲ့ဒီရဟန်းတန်ခါပေါ်ကိုရဲရဲဆက်ဆက်ပြစ်မှတ်ထားပြီးတော့နှိပ်ကွပ်နေတာဒီPDF တွေလာဒီအချမ်းမဲ့စစ်ကောင်စီလားဆိုတာလူတိုင်းနဲ့တိတယ်နော်အဲ့ဒါရှင်းရှင်းလေးပဲအဖြစ်အဲ့တော့တံပြန်တက်ရောက်မှုဆိုတာမကြခင်လာအောင်လာလိုက်မယ်ကြည့်နေမိုက်တယ်ကွာကိုစီပြောတာနော်လာမှာမို့တေးချတာပေါ့စစ်ခွေတွေခင်ဗျားတော့အလှည့်မကြဘူးလာပြီကေဒါဆွန်ဒေါ်နော့ဗီဒီယိုမိမောကွန်ကျွန်တော်တို့အာရခတတ်တော်အေးအေးကလည်းစစ်ကောင်စီကိုအလံပြူထောင်လဲနဲ့ချရင်ချအညံ့ခံရင်အညံ့ခံဆိုပြီးမှရာဒရန်ပေးလိုက်တယ်လို့ကျွန်တော်တို့KIA KPTM မှာလည်းစစ်ကောင်စီကိုကျွန်တော်တို့ရာဒံပေးပြီးတာဖြစ်တယ်။အဲဒီတော့ပြည်သူနဲ့တူပူပေါင်းမလားကျွန်တော်တို့ဒေါ်လာရေးတက်တည် KIA KPTM တည်းရဲ့ရှင်မုံကြီးကိုခံမလားဒါဒီလားကနှစ်ခုရွေးရမှာဖြစ်တယ်။အဲဒီတော့စစ်ဆိုတာကျွန်တော်တို့ကငင်းချမ်းရေးကိုဥတီပြီးတွားကျင်နေဆိုရင်ကျွန်တော်တို့ပြည်သူနဲ့တူပူပေါင်းပြီးမှပြည်သူဘက်မှာရပ်တည်ပြီးမှအဲဒီတော့စစ်ခွေးရဲခွေးအခုလက်ရှိမင်းအောင်လှိုင်အောက်မှာတောင်းထမ်းဆောင်နေလူတွေလည်းလူလူတည်တင်းပြီနောက်တက်တွင်မှာဘလို့ဖြစ်နေတယ်အခုကျွန်တော်တို့ကြာတိရတဲ့လောက်ပေါ့မုတ်ဆိုးမတွေများเนาะမုတ်ဆိုးမတွေကိုဒီအခုလက်ရှိအရာရှိအရာခံရဲ့မိန်းမတွေကနေလို့နေเนาะအဲ့တော့အခုတက်ထဲမှာသူတို့တက်ပြောက်ဆင်းနေရလဲများအဲ့တော့ဆိုလိုချင်တာကကိုဘဝအတွက်အာမခံခြင်းမရှိတဲ့အာနာယူမင်းအောင်လှိုင်ရဲ့လက်အောက်မှာတာဝန်ထမ်းဆောင်နေကြတဲ့ဒီစစ်ခွေးရဲခွေးဝန်ထမ်းအလုံးပေါ့ကျွန်တော်တို့ဆိုလိုချင်တာကအဲ့တော့ကိုအနာကတ်ကိုကိုဖန်တီးခွင့်ရတဲ့ဘဝကိုပြည်သူနဲ့တူပူပေါင်းပြီးမှရပ်တည်မလားကျွန်တော်တို့ဆိုလိုချင်တာအဲ့တော့ကျွန်တော်တို့တွားနေတဲ့လမ်းကြောင်းဒီလူမျိုးရေးမခွဲပုဂ္ဂိုလ်ရေးမခွဲဘာသာရေးမခွဲဖယ်ရယ်ပြည်တော်စုဒီမိုကရေစီနိုင်ငံတော်တစ်စီတို့ဆိုတိုင်းနာစီလုံးညီညွတ်ရေးနဲ့ငင်းချမ်းရေးကိုဥတီပြီးမှဖယ်ရယ်ပြည်တော်စုဒီမိုကရေစီလမ်းကြောင်းကိုရှောက်နေကြတာဖြစ်တယ်အဲ့တော့ကျွန်တော်တို့ဟာစစ်ကိုလိုလားပြီးမှလက်နက်ကန်လမ်းစဉ်ကိုရွေးချယ်ခဲ့ကြတဲ့လူတွေမဟုတ်ဘူးအာနာရှင်စနစ်ကိုကျွန်တော်တို့တွန်းလှန်တော်လှန်ဖို့ကျွန်တော်တို့ကလက်နက်ကန်လမ်းစဉ်ကိုရွေးချယ်ပြီးမှဒီမင်းအောင်လှိုင်ရဲ့အာနာယူစစ်တပ်ကိုကျွန်တော်တို့ကအပြတ်ချေမုန်းဖို့ပြည်သူအလုံးတညီတညွတ်ထဲတော်လှန်ခဲ့ကြတာဖြစ်တယ်အဲ့တော့တွားမယ်ကျွန်တော်တို့အမှန်တရားတွေကျွန်တော်တို့ပေါ်ပေါက်အောင်ပြည်သူလူထုရဲ့အခွင့်အရေးတွေပေါ်ပေါက်အောင်တိုင်းသားခွင့်ရေးလူမျိုးခွင့်နိုင်ငံခွင့်ရေးနော်ဒီအခွင့်အရေးတွေပေါ်ပေါက်အောင်နော်ပညာရေးလူမျိုးရေးစီးပွားရေးကျွန်တော်တို့ဒီလွတ်လပ်တဲ့ဒီမိုကရေစီနိုင်ငံမှာပေါ်ဆောင်နိုင်အောင်ကျွန်တော်တို့ကရပ်တည်ပြီးမှသွားနေကြတာဖြစ်တယ်ကျွန်တော်တို့ဟာဘယ်သူဘယ်သူကိုမှကျွန်တော်တို့ကမုံချင်းเนาะပါတီရေမုံချင်းပုဂ္ဂိုလ်ရေမုံချင်းလူမျိုးမုံချင်းเนี่ยကျွန်တော်တို့ကဒီဒေါ်လာကြီးကိုဆင်နွှဲနေတာမဟုတ်ဘူးအဲ့တော့တိထားဖို့ကအဲ့တော့ဒီလိုအလဲလဲအပြူပြူကြာရှုံးမှုတွေများဖြစ်နေတဲ့အခါမှာဘာကြောင့်လဲတရားနဲ့เนาะမတရားမှုဒါဟုအမြင်မှန်ရသင့်ပြီတရားရဲ့ဘက်မှာရပ်တည်ပြီးမှခင်ဗျားတို့ပြည်သူနဲ့တူပူပေါင်းကြခဲ့မယ်ဆိုရင်ကိုအနာကကိုကိုဖန်တီးပိုင်ခွင့်ရတဲ့ဘဝကိုပိုင်ဆိုင်ကြမှာဖြစ်တဲ့အဲ့တော့မင်းအွန်လိုင်းအောင်မှာတာဝန်ထမ်းဆောင်နေတဲ့စစ်ခွေးရဲ့ခွေးဝန်တန်းအလုံးဟာမိမိရဲ့ထိုက်တဲ့အပြစ်နော်စီရင်မှာလဲမိမိရဲ့ဟွန်းကြည့်တော့ပြီကွာကြားတယ်နော်စစ်ခွေးတွေအမြန်ဆုံးလေးဝင်ကြဒါပဲနောက်ဗီဒီယိုမောင်တန်တူဂေါ်ဗီတုတ်နိုင်ငံကြီးမှာဂေါ်ဗီတုတ်စစ်ကောင်စီကအုပ်ဆိုးပြီးတော့ဉာဏ်ကြီးရှင်ခေါင်းဆောင်ကြီးတွေကနိုင်ငံစီးပွားရေးအတွက်စီမံဆောင်ရွက်နေကြပါတယ်ကော်ဖီတုတ်နိုင်ငံကြီးမှာအာနာရှင်စစ်ကောင်စီအုပ်ဆိုးနေတဲ့အပြင်
စင်မက်ကလည်းဖြစ်ဝင်းဝေကလည်းမရှိထုတ်ကုန်ကလည်းမရှိနေရာအနှက်ဘုံတွေလိုက်ကျဲနေရတာမို့သူတို့ရဲ့ဝန်ထမ်းတွေလစားပေးဖို့နဲ့ဘုံဘိုးတွေကို coffee dog ပညာရှင်တွေကငါတို့မှာငွေထုတ်ဆက်ရှိတာပဲဆိုပြီးတော့ငွေတွေကိုလိုတလောက်ရိုက်ထုတ်ပြီးတော့ဖြည့်ရှင်းနေကြတာပါအဲ့ဒီ coffee dog နိုင်ငံကြီးမှာတနိုင်ငံလုံး coffee dog အလုံးကြီးတရက်ကိုတသိမ့်ပုံပန်စားသုံးနေကြပါတယ်ဒီလိုနဲ့တဖြည်းဖြည်းနဲ့ coffee dog စိုက်တဲ့သူတွေစစ်ပေးရှောင်တဲ့သူကရှောင်ပေါ်တာဆွဲလို့ပါတဲ့သူကပါပြေးတဲ့သူကပြေးနေတရက်ကို coffee dog အလုံးကြီး9000ပဲစိုက်နိုင်တဲ့အခါကျတော့စိုက်တဲ့နေရာနေစားမဲ့ဈေးအထိတဲကတွေဂိတ်ကြီးတွေပေါက်လိုက်ရင်coffee ထုတ်ဈေးကနှစ်ဆကျော်တက်သွားပါတော့တယ်။ဩ coffee ထုတ်ဈေးနှစ်ဆတက်သွားတာပဲဆိုပြီးတော့လူတွေက coffee ထုတ်စစ်ကောင်စီရိုက်ထုတ်ပေးထားတဲ့ပတ်စံတွေရှိနေသေးတော့နှစ်ဆပေးပြီးဝယ်စားပါတော့တယ်။လူတွေဝယ်စားနိုင်မှသိတော့လမ်းကဂိတ်တွေလည်းဂိတ်ကြီးတိုးကောက်ပါတော့တယ်။စိုက်တဲ့သူကလည်း coffee ထုတ်ဈေးတင်တယ်ဒီလိုနဲ့ coffee ထုတ်ဈေးကထက်တက်ပါတော့တယ်။အဲ့ဒီလိုနဲ့ဝယ်စားရင်ဈေးတက်ရင်လည်း coffee ထုတ်တစ်ထုပ်9000ဖြစ်လာတော့တာပါပဲ။ဒီလိုနဲ့ coffee ထုတ်တစ်ထုပ်9000ဖြစ်လာတဲ့အခါမှာတလမှာ2-3ခွဲရတဲ့လက္ခဏာဝန်ထမ်းကအရင်တုန်းကအဲ့ဒီဝင်ငွေနဲ့ coffee တုပ်အထုပ်ရေ250ဝယ်နိုင်တာကနေတလကို coffee တုပ်အထုပ်50ပဲဝယ်နိုင်ပါတော့တယ်။အဲ့ဒီ coffee တုပ်အထုပ်50ကထမင်းမစားပဲ coffee ပဲပြုတ်စားရင်တောင်မှမိသားစုမပြောနဲ့လူတယောက်စာတာတာပဲစားနိုင်တော့တာပါ။ဒီလိုနဲ့ coffee တုပ်ကောင်စီကသူ့လူသမားငွေတွေကိုအလုံးမလုံးပဲချမ်းသာပါစေချကွာချကွာဆိုပြီးတော့ငွေဆက်ကူတွေကိုနှစ်ဆထပ်ပြီးတော့ရိုက်ထုတ်လိုက်တဲ့အခါမှာကြတော့တလကို2-3ခွဲရတဲ့သူကတလကို coffee တုပ်25ထုပ်ပဲဝယ်စားနိုင်ပါတော့တယ်။အဲ့ဒီ coffee တုပ်25ထုပ်က coffee တုပ်တရက်ကိုထုတ်ပြုတ်စားတာတောင်မှတလမှ9ရက်ကော်ဖီငတ်တော်တာပါပဲအစိုးရဝန်ထမ်းတွေစစ်သားတွေစတာတွေကလာစားမလောက်ရင်ဂွေဖန်တီလမ်းကြီးတောင်းလို့ရပေမဲ့ကုမ္ပဏီဝန်ထမ်းတွေကြတော့ခိုးစားဟွက်စားရင်ထောင်ထဲသွားရမှာပါအလုရှင်ကလာသာတိုးပိပြန်တော့အလုရှင်တွေကိုအကြီးညိုပြက်စီမှုနဲ့ဖန်ကွာဖန်ကွာဆိုပြီးတော့လိုက်ဖန်ပြီးတော့ကုံစင်းလုံးတည်ငြိမ်ရေးလုတော်တာပါပဲအဲဒီနောက်မှာတော့လာသာနဲ့မလောက်တဲ့ကုမ္ပဏီဝန်ထမ်းတွေကျွမ်းကျင်ပညာရှင်တွေကစားလို့ဝမဲ့လာသာတွေပေးတဲ့နိုင်ငံသားကိုထွက်သွားတော့တာပါပဲကျွမ်းကျင်လုံသားတွေကျွမ်းကျင်ပညာရှင်တွေကိုမှီခိုနေရတဲ့ကုမ္ပဏီတွေအခက်တွေ့တော့တာပါပဲနိုင်ငံသားနဲ့ကုံသွဲတဲ့အခါမှာလဲထိုင်းကနေပြီးတော့စက်ပြမုတ်တစ်ထုပ် 9000 နဲ့ဝယ်တဲ့ထိုင်းကလည်းရောင်းနေဒါပေမဲ့မင်းတို့ငွေငါတို့စီမှာတုံးလို့ရတာမဟုတ်ဘူးငါတို့လည်းမင်းတို့စီကတခုခုပြန်ဝယ်မယ်ဆိုတော့စက်ပြမုတ်တစ်ထုပ်ရောင်းလို့ရတဲ့ငွေ 9000 နဲ့ပြန်ဝယ်တော့ coffee တစ်ထုပ်ပဲပြန်ဝယ်နိုင်ပါတော့တယ်မလေးရှားကနေပြီးတော့စီတစ်ပုဒ်1000နဲ့ဝယ်တယ်မလေးကုန်တွေကလည်းငါလည်းမင်းတို့စီက coffee ပြန်ဝယ်မယ်ဆိုတော့ coffee နှစ်ထုပ်ပဲရပါတော့တယ်အဲ့ဒီတော့ထိုင်းကုန်တွေကစက်ပြမုတ်ကိုငါတို့ကခက်ခက်ခဲခဲထုတ်ထားရတာလေကွာငါတို့ပစ္စည်းရောင်းတဲ့ငွေနဲ့ငါတို့ပြန်ဝယ်တော့ coffee ထုတ်တစ်ထုပ်ပဲလားတဲ့မလေးကုန်တွေကလည်းမင်းတို့ယူသွားတာစားအုံးစီတပုံးလေမင်းတို့စီကပြန်ဝယ်တော့ coffee ထုတ်နှစ်ထုပ်ပဲရတာလားတဲ့စင်ကာပူကဓာတ်ဆီတလီတာမှ coffee တစ်ချမ်းပဲဝယ်လို့ရတာလားတဲ့ကုန်တွေကပြောတယ်အဲ့ဒီလိုတော့မရဘူးစပ်ပြတထုပ် coffee 5လုံးသာပေးကွာစီတပုံးကို coffee 10လုံးသာပေးဓာတ်စီ1လီတာ coffee 1လုံးသာပေးဆိုပြီးတော့တန်ရာတန်ကြီးတွေတောင်းကြပါတော့တယ်အဲ့ဒီမှာကုံစင်းုံထတ်တက်တော့တာပါပဲဒီတော့စားအုပ်စီတို့စပ်ပြတို့ဝယ်ဖို့ပတ်စံလဲပုံမပေးခြင်းကိုငွေကလည်းတန်ဖိုးမရှိဆိုတော့အကန့်အသတ်နဲ့ဆိုပြီးတော့တင်သွင်းပါတော့တယ်အဲ့ဒီနောက်မှာတော့စားအုပ်စီဝယ်စားမယ်ဆိုရင်ရက်ွက်အုပ်ချုပ်ရေးမှူးထောက်ခံစာအိမ်တော်သူဇီးရင်မှတ်ပုံတင်မိတ်သူဖုန်းနံပါတ်တွေပေးပြီးတော့တန်းစီဝယ်စားရသလိုစီတန်းစီနေရာဈေးွက်တွေဖြစ်ပေါ်လာပါတော့တယ်။စားအုပ်စီတပုံးကို coffee 10လုံးပေါက်ဈေးနဲ့ရောင်းနေတဲ့သူကိုဖမ်းလိုက်ရင်ရတာပဲဆိုတော့မတန်းစီကျင်တဲ့သူတွေအတွက်စားအုပ်စီတပုံးကို coffee 12ထုပ်နဲ့ရောင်းတဲ့မောင်ကိုဈေးွက်ဖြစ်ပေါ်လာပါတော့တယ်။မောင်ကိုဈေးွက်ဖြစ်လာတော့အခွန်မရတော့စစ်ကောင်စီမှာဝင်ငွေမရှိတော့ငွေဆက်ကူတွေထပ်ရိုက်ငွေဆက်ကူရိုက်တော့ငွေဈေးတွေကြလို့ကုန်ဈေးနှုန်းကတက်ကုန်ဈေးနှုန်းတက်တော့ဈေးရောင်းတဲ့သူတွေလိုက်ဖမ်းဈေးရောင်းတဲ့သူတွေလိုက်ဖမ်းတော့မောင်ခူဈေးကွက်ဖြစ်နေလုံးလေချလေလိုက်နေပါတော့တယ်ဈေးထဲမှာလည်းကြက်သားတစ်ပိတ်သာ13,000ဝက်သားတစ်ပိတ်သာ13,000ဩပြီးတော့တမတ်ဈေးနဲ့ရောင်းရင်ရောင်းမရောင်းရင်ဖမ်းမယ်တကယ်တော့ဒီအသားငါးတွေဖြစ်လာဖို့အတွက်မွေးမြူရေးအတွက်ကြွေးရတဲ့အစာဘူးစံဘူးဈေးတွေကမကြဈေးရိတ်တွေကထောင်းမွေးတဲ့သူကမကြိုက်တော့မမွေးဒီလိုနဲ့ဈေးတက်တာကမှဝယ်စားလို့ရရင်ရမယ်ဘယ်သူမှမမွေးကြတာဆိုတော့အသားငါးဆိုတာပတ်စံရှိရင်တော့မှဝယ်စားလို့မရတဲ့ coffee တို့နိုင်ငံဖြစ်လာပါတော့တယ်ဒီလိုနဲ့ coffee တို့ခေါင်းဆောင်ကြီးနဲ့ဉာဏ်ကြီးရှင်ပညာရှင်တွေဟာဘာကြောင့်ကုံစင်းလုံးတက်ရတာလဲဆိုတာကိုနှစ်ဖူးတိုက်ဒူးတိုက်ဉာဏ်မီတလောက်စဉ်းစားပြီးအဖြေရှာကြတဲ့အခါမှာနောက်ဆုံးမှာအဖြေတစ်ခုရသွားပါတော့တယ်အဲ့ဒါကတော့ Facebook ကိုပိတ်လိုက်ရင်ကုံစင်းလုံးကျသွားမှာပဲတဲ့ကုံစင်းလုံးနေအကြောင်းဘယ်သူမှမပြောရင်
ဘသူမှမသိတော့ဘူးတဲ့ဘသူမှမသိရင်ကုံစင်းလုံးတက်เสียမှာရှိပါဘူးလေဗျာမောင်တန်တူကတော့လောက်ပြန်ပြီကွာမဲ့နော်ကော်ဖီထုတ်နိုင်ငံဟုတ်ပြီလားငဒူးလှိုင်အောက်ချုပ်တဲ့ကော်ဖီထုတ်နိုင်ငံဖြစ်သွားပြီဟုတ်ပြီဟုတ်ပြီကောင်းပါတယ်ကောင်းပါတယ်မိုက်ပါတယ်နော်โอเคပါတုံ့ပြန်ချင်းတို့ဒီနေ့တော့ဒီလောက်ပါပဲเนาะကျေးဇူးများကြည့်တင်ပါတယ်ကျွန်တော် channel ကိုအမြဲတမ်းအားပေးနေတဲ့တုံ့ပြန်ချင်းတွေကျေးဇူးများကြည့်တင်ပါတယ်ကျမကြီးခုစိတ်ကြပါ I love you all God bless you all thank you for your time ကျွန်တော်တို့အရေးတော်ပုံအောင်နေပါပြီအာတင်းထကြ